လက်စစ်ဓာဘေးကော်ပိုရေးရှင်းနှိပညာပိုင်းဆိုင်ရာစီမံခန့်ခွဲရေးမှာတမရော်ငြိမ်းစားတွေခန့်အမှတ်ကိုစတင်နေနေနဲ့အပြာရောင်ဖယ်ကျိုးလှူရှားမှုတွေကြောက်စဲမှာပြုလုပ်နေပါတယ်။ဒၚခင်ပါရဲ့သတင်းပေးပို့ချက်မှာကြိုးစားနေပါတယ်ခင်ဗျာ။ မန္တလေးတိုင်းအတွင်းမြို့နယ်တွေမှာတမရော်ကအရာရှိတွေကိုမန္တလေးလျှက်စစ်တပ်အားဖြင့်ကော်ပိုရေးရှင်းဌာနကိုနှိပညာဆိုင်ရာစီမံခန့်ခွဲဖို့အတွက်တာဝန်ပေးအပ်မဲ့အပေါ်ဝန်ထမ်းတွေကဖယ်ကျိုးပြတက်စင်ကကန့်ကွက်နေကြပါတယ်။ကျွန်တော်ကတော့ဒီ MES ရေမှာဟောပေါ့ဖွဲ့စည်းပုံလေးကိုကျွန်တော်တို့နည်းနည်းလေးစိတ်ထဲပုံမကြလို့ကျွန်တော်တို့ဟောရဆောင်ရခြင်းဖြစ်ပါတယ်။ကျွန်တော်တို့ကအပ်
အောက်ကိုအမိန်ပေးတဲ့ပုံစံနဲ့ဖွဲ့စည်းပုံကိုအမေရစီဖွဲ့စည်းပုံစောင့်ရတဲ့ကျွန်တော်တို့ဒါလေးကိုစူပေါင်းတင်ပြရတဲ့ပုံပါပဲ။အမေရစီဌာနကိုတမရအငြိမ်းစားတွေတာဝန်ချထားပေးဖို့စီစဉ်ချိန်ကစပြီးဒီဖဲချိုးပြတက်စင်တဲ့လှုပ်ရှားမှုကိုစက်တင်ဘာလ၁၁ရက်နေ့ကလေးကမန္တလေးကလက်စစ်အင်ဂျင်နီယာတွေကလှုပ်ရှားဆောင်ရွက်နေကြပါရ။ မန္တလေးတိုင်းအတွင်း၃၈မြို့နယ်ရဲ့လက်စစ်တအားပေးကော်ပိုရေးရှင်းမှာဖွဲ့စည်းပုံပြောင်းလဲကတမရအငြိမ်းစားတွေကိုလက်စစ်အင်ဂျင်နီယာတွေရဲ့နေရာစားထိုးပြီးအင်ဂျင်နီယာတွေရဲ့အထက်မှာဝင်ရောက်စီမံတာကိုလက်မခံနိုင်ကြတာပါ။ကျွန်တော်တို့ကအကြမ်းဖက်လှုပ်ရှားမှုမျိုးလည်းမဟုတ်ဘူးဗျာ။ဖြစ်စေချင်တာကတော့ကိုယ့်အလုပ်ကိုလုပ်ကြဖို့ပဲပေါ့နော်။ကျွန်တော်တို့အင်ဂျင်နီယာတွေမှာလည
down using the water. Did the water, cool, good, look, Jabo. General Siamia, Patamadum Joga, Niaman Luman Wobia, Dalu, General Jojan, I don't know. Laru Gawi, Winji Tanaga, Sivas and Yashidigo, Jamai, Winji Tanago, Pian Shui, Dawin, Pier de Bo, Kanka de Pejon and Loshamune, Sipa Yashiri, Diai Tanarima, Winyak at de Bo, Kanka de Pejo, Loshamurigule, Pira Yabai, Drin Sanga Kajabari, Jamak King Pawashin.